ဒီဒီပတ်မီတက်ဆက်ဆက်ဖူးစီစဉ်မှာကျွန်တော်တွေ့ဆုံမေးမြန်းသွားမယ်သူကတော့ခိုင်ခိုင်ကျော်ထမင်းဆိုင်ကိုအောင်မြင်စွာဥဆောင်နေတဲ့ဥကျော်မြတ်မိုးဖြစ်ပါတယ်။သူဟာခိုင်ခိုင်ကျော်ထမင်းဆိုင်ကိုစတင်ခဲ့စဉ်ကထမင်းဆိုင်ကိုကိုယ်တိုင်ဆွဲပြီးစားသုံးသူတွေထံကိုကိုယ်တိုင်လိုက်ပို့ခဲ့သူဖြစ်ပါတယ်။အခုလိုမျိုးအောင်မြင်မှုကိုရရှိလာစေဖို့ဘယ်လိုမျိုးရုန်းကန်ကြိုးစားခဲ့ရတယ်ဆိုတာသိရှိနိုင်စေဖို့ဒီဒီပတ်မှာလည်းအောင်မြင်သူနဲ့အတူတွေ့ဆုံစကားပြောကြည့်ပါမယ်။အဲဒီလုပ်ငန်းကိုမလုပ်ခင်မှာဘယ်လိုလုပ်ငန်းကြီးစပြီးတော့လုပ်ဖြစ်ခဲ့ရလဲဆရာကိုပိုင်စီးပွားရေးပဲလားဒါမှမဟုတ်ဝန်ထမ်းလိုမျိုးလုပ်ဖြစ်ခဲ့သေးလားအဲကိုပိုင်စီးပွားရေးပဲလို့ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်အဲ89 90ပေါ့နော်ဟုတ်ကဲ့89 90ကိုတော့ကိုပိုင်ရင်းနည်းနဲ့လုပ်ငန်းတစ်ခုစပြီးထောင်တာပေါ့နော်ဟုတ်ကဲ့ဟုတ်90နှစ်လောက်ကြတော့ကုမ္ပဏီတစ်ခုစထောင်တယ်ဟုတ်ကဲ့ဟုတ်ကုမ္ပဏီစဖွင့်တာပေါ့ကုမ္ပဏီစဖွင့်တယ်ဖွင့်တော့အဲ့ဒီမှာကိုရီးယားနိုင်ငံကိုရီးယားနိုင်ငံသားနဲ့ပေါင်းပြီးတော့ပစ္စည်းတွေသွင်းမယ်ဆိုပြီးတော့အဲ့လိုသဘောတူစာချုပ်တွေပါချုပ်ကြတယ်ဟုတ်ကဲ့ဟုတ်အဲချုပ်ရင်းနဲ့အဲ90နဲ့5ဟုတ်ကဲ့95လောက်ကြတော့ကိုတိတိတိကစခဲ့တဲ့လုပ်ငန်းတစ်ခုအားလုံးဟုတ်သူကကိုယ်လိန်သွားရောဩ95ပါ95ပေါ့နော်95မှာကိုယ်အားလုံးနော်ကိုကအဓိကကတော့နိုင်ငံသားသားကိုအထင်ကြီးတာရေအဲ့တော့ကိုယ်နိုင်ငံမှာစပြီးအဲဖွင့်တဲ့ဈေးကွက်စီးပွားရေးစနစ်မှာနိုင်ငံသားသားတွေလာတဲ့ပုံစံတွေအားလုံးဟာကိုကအလုံးလုံးပဲလူကြီးပဲလို့ထင်တာဒါကိုထင်တဲ့ဟာနဲ့တကယ်လက်တွေ့မှာကျတော့ကွာသွားတယ်ဟုတ်ဆိုတော့ကိုမှာအတွေ့အကြုံမရှိတာပေါ့နော်အဓိကတော့အတွေ့အကြုံမရှိတဲ့ဟာကိုအတွက်အဲ့မှာသင်ခန်းစာတစ်ခုရလိုက်တယ်ခုလိုမျိုးသူ့ရဲ့ဘဝမှာပထမပဲအရှုံးတွေနဲ့ရင်ဆိုင်ခဲ့ရပြီးနောက်ပိုင်းမှာနောက်ထပ်စီးပွားရေးတစ်ခုကိုစတင်ဖို့အတွက်စဉ်းစားခဲ့ရင်လည်းခိုင်ခိုင်ကျော်ထမင်းဆိုင်ကိုပထမအဦးဆုံးစတင်ဖွင့်လှစ်ဖို့ကြိုးစားခဲ့တာဖြစ်ပါတယ်ဆိုပြီးပေါ့နော်တမီးကိုအချောင်းပို့နေတဲ့အပြန်အဲ့မှာအခုပထမဆုံးဖွင့်တဲ့ဆိုင်သေးသေးလေးရှိတယ်ပါရမီလမ်းနဲ့ဝေဇာရလမ်းတောင်းမှာအမုတ်ကလေးကိုမုတ်ဝင်ပြီးတော့ဝယ်ပေးနဲ့ဒီဆိုင်လေးကားမယ်ဆိုတော့ဆိုင်မုတ်လေးတွေ့ဆိုင်မုတ်လေးတွေ့အာဒါဆိုလို့ရှိရင်เนาะဒီဆိုင်လေးကအဲကိုဘာလုပ်လို့ရမလဲဆိုစိတ်ကူးထဲမှာကိုပုံဖော်ကြည့်တဲ့ခါကျတော့အကိုရိုးရအစားစားလည်းဖြစ်တယ်အဲကိုရဲ့အမျိုးသမီးအကိုကိုယ်တိုင်လည်းဗမာအစားစားနဲ့ပတ်သက်လို့အဲကိုကစိတ်ဝင်စားရှိတယ်ကိုကိုယ်တိုင်လည်းချက်တက်ပြုတ်တတ်တယ်ဆိုတော့အဲဒိုးမီသားစုဒီဆိုင်လေးကိုအရင်ပြုတ်ပြီးတော့เนาะဒီဗမာသမီးဟင်းကိုရောင်းမယ်ဆိုတော့စိတ်ကူးလေးပေါ့เนาะအဲဆိုတော့အဲ့ဒီမှာဒါလည်းတန်းပြီးတော့ဟိုဆိုင်ဖွင့်တာမဟုတ်သေးဘူးပထမဆုံးဘာကြောင့်လဲဆိုတော့ကို့ဘွားမှာအလုပ်တခုကိုကပေါ့เนาะဘယ်လိုပြောမလဲဆိုတော့တခါမှားမှုတဲ့ခါကျတော့အမားနောက်တခုထပ်ဖြစ်မှာကိုစိုးရင်ဘာကြောင့်လဲဆိုတော့စားသောဆိုင်ဖွင့်မယ်ဆိုတော့စားသောဆိုင်ဖွင့်မယ်ဆိုရင်စားသောဆိုင်ဖွင့်မယ်ဆိုရင်ဘာတွေသိဘာတွေနားလည်ထားလဲဘာတွေသိထားလဲကို့ကို question ပြန်လို့တော့ဘာတခုမှနားမလဲဗျဟုတ်နားမလဲဗျအဲ့တော့ကဲစားသောဆိုင်ဆိုင်ဖွင့်မှုတဲ့ဘာလို့မလဲဆိုတော့ဆိုင်ဘုတ်တင်ပြီးတော့ခုံနေချတာနဲ့စားသောဆိုင်တယောက်ဖြစ်မယ်လို့ကိုပရမတ်ထင်တာတကယ်တော့ကိုဒီတေးပေါ့နော်စားရုံပေါ်မှာချအရေးကြီးတဲ့အခါကျတော့လိုအပ်ချက်တွေတွေ့တယ်အဲ့တော့ပရမတ်ဆုံးကဲဒါဆိုရင်တော့မဖြစ်သေးဘူးပရမတ်ဆုံးကိုရဲ့အရသာနဲ့ပတ်သက်လို့နော်အရေးသေးနဲ့ပတ်သက်လို့ထိန်းနိုင်တဲ့နော်အရှုံးလဲမရှုံးနိုင်ဘူးထမင်းကြိုက်ဆွဲလေးတွေစပို့မယ်နော်ထမင်းကြိုက်ဆွဲလေးပို့မယ်ကိုနိုင်ငံမှာလည်းနော်ဘာပဲဖြစ်ဖြစ်မိဖို့ကြောင့်မှာအခက်ခဲရှိတဲ့လူတွေမိဖို့ကြောင့်အချိန်မပေးနိုင်တဲ့လူတွေအတွက်လည်းတစ်ဖက်လမ်းအဆင်ပြေအကိုမိသားစုအတွက်လည်းအဲဒီဝန်ဆောင်မှုလုပ်ရင်းနဲ့ကိုယ့်ရဲ့အဲနော်မိသားစုစားဝတ်နေရေးလည်းအဆင်ပြေတယ်ဆိုရဲရွေချင်းနဲ့ထမင်းကြိုက်ဆွဲလေးတွေကိုစပြီးအကိုပို့တယ်နော်ဒီကအဲ့ဒါအစတာပဲအဒီထမင်းဆိုင်ရဲ့အစဟာခံငန်းကြော်စတာဟာအဲထမင်းကြိုက်ဆွဲရအစတာအဲ့မှာဘယ်လောက်ထိနော်ကိုမယုံကြည်ဘူးဆိုတော့ဆိုင်းဘုတ်လေးတော့ကိုကိုယ်တိုင်ရေးတဲ့ဆိုင်းဘုတ်လေးအခုတည်းရှိတယ်ဟုတ်ကဲ့ဟုတ်ခိုင်ခိုင်ကျော်နော်အဲဂျိုင်ဆွဲပို့ဆောင်ရေးလုပ်ငန်းဆိုတော့တမင်းဆိုင်တော့မဟုတ်ဂျိုင်ဆွဲပို့ဆောင်ရေးလုပ်ငန်းဆိုပြီးတော့အဲ့ဒီဆိုင်းဘုတ်လေးကိုကိုကိုယ်တိုင်ပဲနော်အဲကို့မှာရှိတဲ့တမီးနှစ်ယောက်ကိုကဲတမီးဒီအဖေဆိုင်းဘုတ်ဆွဲတတ်တယ်ကြည်ဆိုပြီးတော့အဲ့ဒီဆိုင်းဘုတ်လေးကအခုတည်းရှိသေးတယ်ဟုတ်ကဲ့အဲ့ဒီဆိုင်းဘုတ်လေးနဲ့ခိုင်ခိုင်ကျော်ဂျိုင်ဆွဲပို့ဆောင်ရေးဆိုပြီးတော့ကိုကိုယ်တိုင်ရေးပြီးတော့အင်းကဂျိုင်ဆွဲလေးတွေပို့အဲပထမဆုံးဂျိုင်ဆွဲယူတဲ့เออคัสโตเมอร์นามเนี่ยမှတ်မိတယ်ดอตินเอဆိုတာ7နှလုံးထဲမှာရှိတယ်ဟုတ်ကဲ့ဟုတ်ဆိုတော့ကိုကအကြောညာထည့်တယ်เนาะကြောညာထည့်ပြီးတော့ကို့ကိုဘယ်သူမှမယုံဘူး
ကိုပေါ့နော်ဒီဂျိုင်းစဲဂျိုင်းတစ်ခုမှားဖို့ဆိုတာတော်တော်မလွယ်ဘူးအဲယူပါမယ်ပြောတယ်နောက်မယူနော်အဲကိုလို့တဲ့ကန်တဲ့နေရာလာလိလာတယ်အဲသူတို့သဘောမကျဘူးမယူဆိုတော့ဟိုကိုထင်တာနဲ့လက်တွေ့မှာနော်ဘာတွေလိုအပ်လာတယ်စားသုံးသူတွေကဘာကိုသိကျင်တယ်ဆိုတဲ့ဟာတွေအားလုံးကိုကတားပေါ့မှာကိုကကိုသိလာဟုတ်ကဲ့အဲသူတို့သိကျင်တဲ့ဟာတွေအားလုံးအတန်ရှင်းမှုကဘယ်လိုလဲအရသာဘယ်လိုလဲဘလူအသားတွေဝယ်ချက်တာလေเนาะအဲဈေးနှုန်းကရောတန်ရဲ့လားဆိုတာစားသုံးသူကဓာရီကိုသူကလာရင်းနဲ့ကို့ကိုတင်တင်ပြီးသွားသူကအဲ့လိုတင်ပြီးနေနဲ့အဲဒိုင်းနဲ့ဆိုရင်ခုနအဲ့ဒီဒေါ်တင်အေးဆိုတာအဲ့ဆန်လုံးနဲ့ဆက်ပြီးတော့ဒီဂျိုက်ဆွဲဆက်မှာကို့အရန်ဝမ်းသာတယ်ဟုတ်ဟုတ်အရန်ဝမ်းသာတယ်အဲ့သူ့ကိုကိုကိုတိုင်းပဲသွားပို့တာဟုတ်ကဲ့ဟာကိုကိုတိုင်းပဲဝန်ထမ်းနဲ့မရှိသေးဘူးကိုကိုတိုင်းပဲတမင်းဂျိုက်ဆွဲပြီးတော့ကိုကိုတိုင်းပဲသွားပြီးတော့ပို့တယ်ပထမဆုံးဒါမှတ်မှတ်ရရပါတော့ဂျိုက်ဆွဲကိုကိုအဲပြီးတော့မှဝင်တဲ့တယောက်စတယ်ဟုတ်เนาะသူကိုယ်စီမှာဆက်ယူလာတယ်ပြီးတော့တစ်ကြိုက်နှစ်ကြိုက်เนาะအဲ့လိုလေးဂျိုင်လေးတွေဝင်တဲ့တယောက်ကဝင်တဲ့တယောက်စမှားတာပေါ့เนาะဝင်တဲ့တယောက်စမှားတယ်အဲအဲ့ဒီဝင်တဲ့တယောက်ကနေစပြီးတော့အဲခိုင်ခိုင်ကျော်ကဒါစခဲ့တာပေါ့เนาะဟိုအခုဆိုရင်เนาะ14နှစ်လောက်ထဲကိုရောက်ပြီပေါ့เนาะအရင်နီးနဲ့နဲ့အခက်ခဲတွေကြားမှာမိသားစုလုပ်ငန်းအနေနဲ့ရုန်းကန်ခဲ့ရပြီမဲ့လေအခုချိန်မှာတော့ဥကြုံမြတ်မို့ဟာခိုင်ခိုင်ကျော်ထမင်းဆိုင်ဆိုင်ခွဲများကိုလည်းဆက်လက်ဖွင့်လှစ်လာနိုင်ပြီဖြစ်ပါတယ်။သူ့ရဲ့ဆိုင်မှာအလုပ်လုပ်နေတဲ့ဝန်ထမ်းများကိုလည်းယနေ့အချိန်ထိမိသားစုစိတ်ဓာတ်နဲ့သာလုပ်ကိုင်မှုအထွတ်လေ့ကျင့်သင်ကြားပေးလေရှိပါတယ်။ဟိုမိသားစုလုပ်ငန်းလိုမျိုးလေးကစခဲ့တယ်။မိသားစုစိတ်ဓာတ်နဲ့စခဲ့တယ်လို့ဆိုလိုတာပေါ့နော်။ဟောအဲ့ဒီချိန်အဲ့ခါတုန်းကဆရာတို့ထက်အများကြီးနာမည်ကြီးနေတဲ့ထမင်းဆိုင်တွေလည်းရှိမှာပဲ။ရှိတာပေါ့ရှိပါ။အဲ့လိုအပြိုင်ဆိုင်နေကြတဲ့မှာကိုကဝင်တိုးရမယ်ဆိုတဲ့အခါမှာဆရာစိတ်ထဲမှာငါဖြစ်မှဖြစ်ပါမလားဆိုတော့စိုးရင်စိတ်တရောမရှိခဲ့ဘူးလားအဲစိုးရင်စိတ်တော့မဖြစ်ခဲ့ဘူးဟုတ်ဆိုတော့ဒီဆိုင်တွေကိုကိုယ့်ရဲ့ပေါ့နော်ဆရာတွေဖြစ်နော်တင်းဆရာမြင်းဆရာပေါ့နော်အခုဒီလေသူတို့ ਨੇ ဟိုရင်းနှီးပါတယ်သူတို့ကိုလည်းအဲကိုကဒီလိုပဲသူတို့ကိုပြောပြခဲ့တယ်နော်ဟိုပေါ့ဟိုပြောပြခဲ့တယ်ဒီဆိုင်တွေမှာပဲအတွေ့အကြုံဘူးသူကတွေယူရတယ်ဆိုတော့သူတို့တွေကိုကရှင်ပြိုင်ဖို့ဆိုတဲ့စိတ်မရှိဘူးအဓိကတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ဒီမြမအစားစာတွေဟိုပေါ့နော်စုပြီးတော့တိုးတက်ခြင်းတဲ့စိတ်တွေရှိလာเนาะကိုကသူတို့နောက်မှာကိုကစရတယ်ဟိုစပြင်မယ်လေခုနပြောသူပေါ့နော်ကိုကကိုရဲ့နေစဉ်ကောင်းအောင်ပဲနေစဉ်ကောင်းအောင်အတွက်ပဲကိုစူးစားခဲ့တယ်เนาะလိုအပ်တဲ့ဟာတွေအားလုံးပေါ့နော်အဦးမှာအရသာပေါ့เนาะအရသာတို့ဝန်ဆောင်မှုတို့เนาะဈေးနှုန်းတို့နော်တန်ရှင်းမှုလို့เนาะဒီဒီဟာတွေပေါ်မှာပဲကိုကအာရုံထားခဲ့တယ်အာရုံထားပြီးကိုလုံနိုင်တဲ့ဟာတွေကိုကိုလုပ်တယ်ဘာကြောင့်လဲဆိုတော့ကိုကဟိုပေါ့အောင်မြင်ခြင်းနဲ့ကိုကဟိုပေါ့เนาะပြောရင်နေဘူးတန်းကိုကိုခံခဲ့ရတယ်ခံခဲ့ရတဲ့ခါကျတော့ဒီနေရိတ်ထဲမှာဘဝကိုပေါ့เนาะကိုကဟိုအောင်မြင်မြင်ပဲပြောရမှာပေါ့เนาะကိုကဖြတ်တန်းခြင်းအဲ့ဒါတယောက်လာဖို့တဲ့ကိုရက်ဆောင်ခဲ့တဲ့နေရာအဲ့ဒီတယောက်ကားစီးရဖို့အတွက်ကို့မှာတော်တော်မျှော်ခဲ့ရတာကို့ဒီဆိုင်လေးမှာဟုတ်ကဲ့เนาะအဲ့ဒီအဆင့်ကနေပြီးတော့ကိုကတဖြည်းဖြည်းနဲ့เนาะအဲတိုးတက်ဖို့အတွက်ကကို့ကောင်းအောင်လုပ်ရမယ်နေ့စဉ်ကို့ပေါ့เนาะကို့ရဲ့လှုပ်ဆောင်ချက်တွေကောင်းမှဒီစားတော့ဆိုင်ဟာအောင်မြင်မယ်ဆိုတာသိတာဟုတ်ကဲ့ဟောတော့အဲ့ဒါလေလက်တွေ့အကျိုးကိုခံစားလာတာเนาะတဖြည်းဖြည်းနဲ့ကိုအဲ့လိုလှုပ်တဲ့အခါမှာကို့နေ့စဉ်လှုပ်တဲ့ဟာဒီမှာเนาะမနေ့မိုးလင်းနေ့ကเนาะဟိုမှာညာ7နိုင်တနေ့ဆိုရင်မျိုးသမီးနဲ့အဲဒီဈေးထဲမှာငါးတွေသွားဝယ်အငားတွေဝယ်တယ်ငားတွေတွန်းတိုက်အရေခဲရိုက်တဲ့နေရာတွေကိုရောက်အောင်သွားတယ်ဒီနေရာတွေရဲ့အခြေခံတွေအသီးရွက်တွေဆိုရညာဆယ်နာရီတနာရီကိုရောက်အောင်သွားတယ်အသီးရွက်တွေဝယ်တယ်ဆိုတော့ဒီအတွက်သိရမယ်ဆိုတဲ့အကြောင်းအရာတွေအားလုံးကိုသိအောင်ကြိုးစားတာဦးကျော်မြတ်မိုးဟာခိုင်ခိုင်ကျော်ထမင်းဆိုင်ကိုအခက်ခဲတွေကြားကနေကြိုးစားနေရင်ကအမှတ်မထင်သူ့ရဲ့ဘဝကိုအလှည့်ပြောင်းဖြစ်စေမဲ့အခက်ခဲတစ်ခုရင်ဆိုင်ခဲ့ရပါတယ်မြန်မာနိုင်ငံမှာနာကိမုံတိုင်းကြပြီးလူတွေဒုက္ခရောက်နေတဲ့အချိန်မှာခိုင်ခိုင်ကျော်မိသားစုကလည်းပြည်သူတွေနဲ့အတူတပတ်တလန်းကနေတက်နိုင်တဲ့လောက်ကြိုးစားပြီးတော့သူ့ရဲ့တာဝန်တွေကိုကျေပြွန်အောင်ထမ်းဆောင်ခဲ့ပါတယ်။ဒီလိုအဖြစ်အပျက်ကြောင့်ပဲစားသုံးသူတွေရဲ့အတိမတ်ပြုတ်မှုကိုခံလာရတာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။အဲ့လိုတည်ဆောက်နေတဲ့ဒိုင်းဆိုနာကိဖြစ်တယ်ပေါ့နော်။နာကိမုံတိုင်းဖြစ်တယ်။ဆိုတော့အဲ့ဒါလေခိုင်ခိုင်ကျော်ရဲ့ပေါ့နော်ဟိုတမိုင်းလိုပဲပြောရမှာပေါ့နော်။ပေါ့အမနဲ့ဖြစ်ရင်နာကိဖြစ်တော့မယ်ဆိုတော့အကျညာတယ်ညနေပိုင်းကျတော့အဲဒီယုံနေအကြောင်းနေစောစောပြန်ပြီးတော့လွတ်တယ်ဆိုင်နေစောစောသိမ့်မှာအဲ့အဲ့ဒီခါအထိစိတ်ကသိမ့်မယုံသေးဘူးဒါပေမဲ့
ခုနှစ်နာရီလောက်လည်းကြာတယ်ကြာရောဟို6နာရီလောက်လည်းကြာတယ်ကြာရောအဲကိုဆိုင်ကဆိုင်းဘုတ်ဒီဒီဆိုင်လေးဒီဆိုင်ရှိတယ်အပြည့်စည်းမခံနိုင်ဘူးဘာလို့ကိုအပြည့်စည်းမခံအောင်အတက်နိုင်ဆုံးကာကွယ်ရမယ်ဆိုတဲ့သဘောကိုကိုသိတယ်အဲ့တော့ဆိုင်းဘုတ်လေးတွေဖြုတ်เนาะကလေးတွေပြန်မှုเนาะအဲ့ဒီချက်တက်ပြုတ်တဲ့တွေပြန်မှုအကုန်လုံးအစီအစဉ်အားလုံးလုပ်ပြီးတော့ဆိုင်းပိတ်လိုက်တယ်အဲ့ညလည်းကြာရောနာခဲ့ဖြစ်ကောအဲ့တော့ကိုကဂျိုင်းနေမနေ့ကျပို့ရတော့ဂျိုင်းနေပို့ရတော့မယ်ဆိုတော့ညလည်းဆယ်နာရီတနာရီဟာမနေ့အတွက်ကိုကစိုးရိမ်နေပြီနာခဲ့ကိုကတော့မပူကိုစားသုံးသူတွေမနေ့ကျရင်အဆင်ပြေပါမလားတော့တတ်မှတ်ချိန်မှမရောက်ဘာလုပ်မလဲဆိုရဟာကိုကစိတ်ကအဲ့လိုရောက်တယ်စိတ်ကအဲ့လိုရောက်တယ်ကဲဒီရောအနောက်နေ့လို့နေခင်းမလဲကြလဲကြရောလေးရချက်ဆဲသွားပြီဆဲသွားတဲ့ခါကျတော့ကိုစီမှာကလေး3-4ယောက်လောက်ရှိတယ်3-4ယောက်ကကိုစီကိုကိုအိမ်ကိုရောက်လာအားလေကျွန်တော်တို့တဲ့ဟိုအဲလမ်းတွေကတော့ဘယ်လမ်းတွေပိတ်နေတယ်လမ်းတွေဘယ်လမ်းတွေပိတ်နေတယ်ကျွန်တော်ကြည့်ပြီးပြီတော့ဝန်ထမ်းတွေတော်တာလည်းပါတယ်အဲကျွန်တော်တို့ဂျိုင်းပို့ရဲ့နေရာတွေသွားလို့ရတယ်မသွားလို့မရကျွန်တော်တို့သွားကြည့်ပြီးဆရာတဲ့အဲကျွန်တော်ဝင်လို့ရတဲ့ဟာတွေဝင်မယ်တဲ့ကဲအဲ့ဒါဆိုရင်ချက်တဲ့ကိုစီကချက်တဲ့လူတွေရောချက်ကြမလားချက်မယ်ဆိုပြီးတော့နေ့လယ်မှာတနားညနေလောက်မှစပြီးချက်လိုက်ညနေ4နာရီ5နာရီလောက်လည်းကြာအောင်အဖွဲတော့4ဘွဲ့ခွဲလိုက်တယ်အရှိန်အောင်တောင်မြောက်အကုန်လုံးခွဲပြီးတော့အဲ့ဒီဂျိုင်းတွေကိုမှန်နေကွဲနေတဲ့ကြားတွေနေရာတွေတောင်မြောက်ကျွန်တော်ကမှတ်တမ်းတက်ပုံတွေရှိတယ်တစ်ပင်တွေပြီနေတဲ့အိမ်တွေရေတွေကဒူးလောက်ပဲရှိတယ်နော်အဲ့ဒီနေရာတွေအားလုံးတချို့ဆိုရင်ကျွန်တော်ဂျိုင်းသွားပို့တဲ့နေရာတခုဆိုရင်အိမ်ကြီးပေါ်မှာတစ်ပင်ပြီနေတယ်အဖိုးကြီးဖွားကြီးပဲရှိတယ်ဂျိုင်းရောက်သွားတာအရန်ဝမ်းသွားတယ်ဟာဒီအချိန်မှာဒီဂျိုင်းရောက်လာတယ်ဆိုတာအဲသူလည်းအခုလက်ရှိဒါသတင်းတော့ကြီးပဲအဲဒါနာမည်ကြီးတရင်တော့ကြီးပဲဆိုလိုတာပေါ့နော်အဲ့လိုအခက်ခဲမျိုးတွေမှာကျွန်တော်ဒီထမင်းကြိုက်တွေရောက်အောင်ပို့ပေးခဲ့တာအဲ့ဒီမှာခိုင်ခိုင်ကြော်ဟာနောက်ရက်တွေအစပြီးတော့ဂျိုင်ဆွဲတွေကတခါလေတိုးလာအောင်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဂျိုင်ဆွဲတွေတိုးလာဆိုဆိုင်ရဲ့ရောင်းအားလည်းတိတိတသာပြောင်းလဲသွားတယ်ဆိုတော့ဆိုလိုတာတော့နော်ကိုကအလုပ်ပေါ်မှာနော်ဟိုအခက်ခဲကြားကတော့ရှိခဲ့တယ်ဒါပေမဲ့ကိုလှုပ်တဲ့လှုပ်ထိုက်တဲ့ဟာတွေအားလုံးလှုပ်ခဲ့တာဟာဒီအစ်စ်တွေကိုတဖြည်းဖြည်းနဲ့နော်ဆိုင်လေးဒီဇိုင်းဒီဇိုင်းတွေတော့နောက်ဒီဇိုင်းပြောင်းဖွင့်လာနိုင်တယ်ဆိုတော့တဖြည်းဖြည်းနဲ့ပေါ့နော်အဲ့ဒီကနေပြီးတော့တင်ပေးတာပဲဟုတ်ကဲ့နော်အဲ့ဒီကနေပြီးတော့အတွေ့အကြုံတွေတဖြည်းဖြည်းနဲ့ရလာတာပါပဲဟုတ်ကဲ့ဦးကျော်မြတ်မိုးဟာသူ့ရဲ့ဆိုင်ကဝန်ထမ်းတွေကိုဆိုင်ပိုင်ရှင်နဲ့လွတ်လပ်စွာပြောဆိုဆွေးနွေးခွင့်ပေးထားပြီးတော့ဝန်ထမ်းတွေအလုပ်စ조사ခြင်းနဲ့စိတ်ဓာတ်တွေဖြစ်ပေါ်လာအောင်လည်းလေ့ကျင့်သင်ကြားပေးလေးရှိပါတယ်ဆိုင်ရဲ့ဝန်ဆောင်မှုနဲ့ပတ်သက်ပြီးစားသုံးသူတွေဘက်ကအကြံပြုချက်များကိုဝန်ထမ်းတွေအားလုံးလည်းသိရှိနိုင်စေဖို့သူ့ရဲ့ဆိုင်မှာကတ်ထားပေးလေးရှိပါတယ်။ဒီအချက်ကြောင့်လည်းခိုင်ခိုင်ကျော်နဲ့စားသုံးသူတွေကြားမှာတယောက်ကိုတယောက်နားလည်မှုပုံမရရှိပြီးတော့ပုံမကောင်းမွန်တဲ့ဝန်ဆောင်မှုတွေကိုပေးနိုင်မယ်လို့ညွှန်လင့်ထားသူဖြစ်ပါတယ်။အဲဆရာခုနပြောသွားတဲ့အချိန်မှာဒါနာခဲ့ဖြစ်တာတော့မှကိုယ်ဝန်ထမ်းတွေကကိုယ်ရှိရအောင်လာတယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးသိရတဲ့အခါမှာဆရာအနေနဲ့ဆိုင်မှာဒီလိုမျိုးဝန်ထမ်းတွေကိုတက်တက်ကြွကြွနဲ့လှုပ်ချင်တဲ့စိတ်ရှိအောင်ပေါ့နော်။ဆရာအနေနဲ့ဘယ်လိုမျိုးသူတို့ကိုလေ့ကျင့်သင်ကြားပေးလေရှိတယ်ဟုတ်ဆိုတော့အဲ့ဒီနေရာမှာပေါ့နော်ကျွန်တော်စီမှာဝန်ထမ်းတွေနဲ့ပတ်သက်လို့နော်ဘယ်သူပဲဝင်ပြီးတော့အလုပ်လုပ်ချင်လုပ်ချင်အလုပ်လုပ်ခွင့်ပေးထားတယ်ကလေးတွေကိုနော်အလုပ်လုပ်ခွင့်ပေးထားတယ်အဲနောက်တစ်ခုကကလေးတွေနော်သူတို့စပြီးလုပ်တဲ့အချိန်တွေထဲမှာနော်ခိုင်ခိုင်ကျော်ဘယ်လိုအောင်မြင်ခဲ့လဲဆိုတော့သူတို့တွေသိကိုသိဖို့လူဟုတ်ကဲ့ဘာကြောင့်လဲဆိုတော့ခိုင်ခိုင်ကျော်ဘယ်လိုစခဲ့ရတာလဲဆိုတော့ဒီလုပ်ငန်းဟာကျွန်တော်ကြက်ကန်းဆန်ဝန်တိုးပြီးတော့ဒီဆင့်ကိုရောက်လာတာမဟုတ်ဘူးเนาะဒီနေရာအထိကျွန်တော်မှာရှိနေတဲ့ဝန်ထမ်းတွေနဲ့ခဲရခဲစစ်เนาะလက်ရည်တပြင်းတည်းလှုပ်ခဲရတယ်ဆိုတဲ့အကြောင်းတွေကိုအခုဝင်တဲ့ကလေးရာစဝင်ခိုင်ခိုင်ကျော်ရဲ့တမိုင်းကိုသူတို့ဖတ်ကိုဖတ်ဟုတ်ကဲ့เนาะဒါမှသူတို့စိတ်ထဲမှာเนาะစူးစမ်းကျင်တဲ့စိတ်တွေပေါက်လာအောင်ဆိုတော့နောက်တစ်ခုကဝန်ထမ်းတွေဒီမှာအလုပ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကเนาะသူတို့တွေအဝိုင်းလေးလား၄တောင်လေးလားเนาะအဲ့ဒီဟာလေးနဲ့အဆင်ပြေတဲ့နေရာတွေအားလုံးကျွန်တော်နေရာချတယ်ဟုတ်ကဲ့ဟုတ်เนาะဟာပေါ့เนาะနေရာချတယ်သူတို့လှုပ်ချင်တဲ့နေရာလေးတွေမှာနေရာပေးတယ်သူတို့မှာတယောက်ချင်းမှာရှိတဲ့ပေါ့เนาะသူတို့ရဲ့စွမ်းဆောင်မှုလေးတွေအားလုံးကိုကျွန်တော်တံပိုးထားတယ်အဓိကတော့နားလေခွင့်လွှတ်မှုပေါ့เนาะသူတို့တွေအလုပ်ထဲမှာဝင်လာအောင်ရဲရဲဝင်ဖြစ်လာအောင်သူတို့မှားနိုင်တယ်နောက်တော့ကသူတို့အားနေချက်တွေရှိတယ်ဒီပေါ်မှာကျွန်တော်တို့မထောက်ပြတော့မထောက်ပြတော့တော့သူတို့ကိုဒီထဲမှာအလုပ်ဝင်ပြီးတော့เนาะစိတ်ပါဝင်စားစွာလုံနိုင်လောင်အောင်ဆိုတော့ဖေးမှကူညီပေးတယ်ဥပမာเนา
ကိုကတော့ဖြစ်ချင်တဲ့ဆန္ဒတွေရှိတာပေါ့ဒါပေမဲ့ကိုဖြစ်ချင်တဲ့အတိုင်းသူတို့တွေဖြစ်မှာမဟုတ်ဘူးဘာလို့သူတို့ရဲ့ဖြတ်တန်းခဲ့တဲ့ဘဝတွေအဲသူတို့မွေးဖွားခဲ့တဲ့နေရာပေါ့နော်သူတို့အဖေအမေတွေနော်သူတို့ရဲ့လူနေမှုဇယိုက်တွေနဲ့ကျွန်တော်တို့လူကျင်တဲ့ပုံစံမှာဒါတိုင်းမဖြစ်နိုင်ဘူးအဲ့ဒီခါမှာနော်နံပါတ်1ကတော့ကိုဖြစ်ချင်တာတွေစိတ်ကိုအခုကျွန်တော်ပါဝင်တာဝန်ရှိတဲ့ကလေးတွေအားလုံးစိတ်လျှော့ခိုင်းတာနော်အဲ့တော့မိမိလူချင်းနဲ့ပုံစံတိုင်းတော့ဘယ်သူမှမဝင်ဆိုတော့ကိုကပို့ပြီးတော့အောင်မြင်ခြင်းတယ်ကိုကဒီလုပ်ငန်းကိုကြီးကျင်တယ်ဆိုရင်ကိုကိုယ်တိုင်သိသိခံဖို့လို့ဟုတ်ကဲ့ပါဆိုတော့အမှားပေါ့နော်ဥမာပကံတစ်ချက်ကြွက်ွဲသွားတယ်ကွဲတဲ့ပကံဟာဘာကြောင့်ကွဲရလဲဆိုတာအဖြေရှိရတစ်ခရဲရှိတာနဲ့အပြည့်လုပ်တယ်တစ်ခရဲရှိတာနဲ့ဖြတ်မယ်တောက်မယ်တစ်ခရဲရှိတယ်နဲ့စိတ်ဆိုးရဆိုရင်ဒီကလေးတွေကနောက်တစ်ဆင့်တက်ဖို့ဆိုတာဘယ်လိုမှဖြစ်လို့ဟုတ်ကဲ့ပါဆိုတော့သူတို့ဟောနော်သူတို့နေခြင်းနဲ့ပုံတံမျိုးဖြစ်အောင်ပုံစံချပေးတာဒါဆရာဝန်ထမ်းအကြောင်းပြောလို့တစ်ဖက်မှာလည်းပြန်ကြည့်မှာဆိုရင်ဆရာအရင်တုန်းကဒီလိုမျိုးပေါ့ဆုံးရှုံးခဲ့တာရှိတယ်ကိုပိုင်လုပ်ငန်းလုပ်ကြည့်တယ်မအောင်မြင်ဘူးဆုံးရှုံးခဲ့တာပေါ့နော်အဲ့ဒီခါမှာဆရာအနေနဲ့ပေါ့နော်ဟိုဒီလိုမျိုးဟိုသမင်းဆိုင်ကြီးဖြစ်လာအောင်ကိုပိုင်လုပ်ငန်းနောက်တစ်ခုမဆပဲနဲ့ငါဝန်ထမ်းမဲနောက်ထပ်ကုမ္ပဏီတစ်ခုမှဝင်လျှောက်ကြည့်ရင်ကောင်းမလားဆိုတော့အတွေးတွေပေါ့နော်တွေးဖြစ်ခဲ့သေးလားဒါမှမဟုတ်ဒီလိုလုပ်ငန်းကိုလုပ်ဖို့အတွက်ဘယ်လိုစိတ်ကတောင်းအားဖြစ်ခဲ့တာလဲဆရာဆိုတော့ပြောရင်တော့အဲ့လိုတော့မစဉ်းစားခဲ့ဘူးကိုကဘာကြောင့်လဲဆိုတော့ဟိုဟာပေါ့နော်အမိသားစုထဲမှာဟိုကကိုကကိုခြေတော့ပေါ်မှာကိုရက်ခဲ့တာရှိတယ်ဆိုတာပေါ့ကိုကဟိုရွေချက်တွေရှိတယ်ဥမာနော်အမိသားစုထဲမှာကားကိုပထမဆုံးကိုပိုင်ကားကိုဝယ်စီးနိုင်ရမယ်ဝယ်စီးတဲ့ကားကလည်းမိကိုကထွက်တဲ့ဟိုအိတ်စောကထွက်တဲ့အနံ့လေးကအစ်စ်အနံ့နော်အထက်ကားတွင်းတဲ့အနံ့လေးအစ်စ်အဲ့တော့ကားအစ်စ်ဆိုတာတိတ်ရှားတယ်တော့88 89 90တော့တိတ်ရှားတယ်အဲ့ဒီအချိန်မှာတည်းကကိုကအဲ့လိုဖြစ်အောင်ကိုလုပ်ခဲ့တာရှိတယ်ဟုတ်ကဲ့ကိုကပေါ့နော်အလုပ်တစ်ခုလုပ်တယ်ဆိုရင်ကျွန်တော်မှာအဓိကကတော့လုပ်တဲ့အလုပ်တိုင်းမှာစိတ်ဝင်စားခဲ့တယ်အလုပ်တဲ့အလုပ်တိုင်းနဲ့ပတ်သက်လို့ကိုကဟိုစိတ်ပါဝင်စားစွာကိုလုပ်ခဲ့တယ်အဲ့ဒါတခုပေါ့အဲ့ဒီဟာကိုကလေးတွေကိုအမြဲတမ်းကိုကပြောပြတယ်ဟုတ်ဒါကဆူတောင်းပဲပြောခြင်းတယ်နော်အဲ့လိုပေါ့ကိုကကောင်းတာတွေအမြဲတမ်းလုပ်တဲ့ခါကျတော့ကိုအတွက်ကောင်းမဲ့ဟာတွေအားလုံးကကိုယ့်စီကိုရောက်လာ။ဟုတ်ကဲ့။အခုကလေးကိုဗာပြောလဲဆိုတော့ဥမာကိုကဒီပေါ်မှာလှုပ်တဲ့အလုပ်တစ်ခုပေါ်မှာကိုကစိတ်လဲပပအောင်စိတ်လဲစိတ်ဝင်စားအောင်ပြီးဆိုလဲလှုပ်လိုက်တယ်ဆိုရင်ကိုတောင်းလိုက်တဲ့စုကမအောင်မြင်တဲ့စုပဲဖြစ်မှာ။ဟုတ်ကဲ့။ဟာ။ကိုကစေတနာမပါအောင်စာသုံးလို့စေတနာမပါအောင်ကိုကအလုပ်တစ်ခုပေါ်မှာနော်အဲတကယ်ကိုပေါ့နော်နှစ်နှစ်ခါကမလှုပ်လိုက်ဘူးဆိုရင်ပြီးဆိုလဲလှုပ်လိုက်တယ်ဆိုရင်ကိုဘွားအတွက်စုတောင်းမပြည့်တဲ့စုတောင်းမလား။ဆိုတော့အဲ့ဒါမျိုးပဲကိုကကိုနဲ့ဆိုင်နဲ့ကိုဘွားနဲ့ရခဲ့တဲ့အသိပညာကိုဟာဘူးပဲအုတ်ကလေးတွေကိုကျွန်တော်ကပေးနေတယ်ကျွန်တော်လူငယ်တဲမှာလည်းရှိတယ်အလုပ်တစ်ခုလုပ်တဲ့နေရာမှာအောင်မြင်ဖို့ဟိုစူးစမ်းနေကြမှာဒါခါကျရင်လည်းဟိုအခက်မသိလို့ကြာဆုံးတဲ့အချိန်တွေလည်းဆရာလည်းရှိခဲ့ပူတာပေါ့နော်အဲ့လိုအချိန်မျိုးမှာကြတော့ဆရာအနေနဲ့နောက်ထပ်အလုပ်တစ်ခုကိုဆက်လုပ်နိုင်ဖို့အတွက်ဘယ်လိုအားအင်တွေနဲ့ဟိုပြန်ပြီးတော့ဟိုကိုယ့်အကူဘယ်လိုပြန်ပြီးအားမွေးခဲ့လဲဟောဘယ်လိုစိတ်ဆန်ဟောပြောရင်တော့စပြီးနော်စပြီးကိုမမျော်လင့်တော့ကိုကပေါ့နော်ကိုကိုအထင်ကြီးတယ်နော်အဲကိုဘွားမှာလူငယ်လေးဖြစ်နေခါကျလှုပ်တိုင်းအဆင်ပြေတယ်နော်ကိုကအဲကိုကိုလည်းယုံကြည်တဲ့ခါကျတော့လှုပ်ရင်အောင်မြင်မယ်လို့ကိုကထင်တယ်အဲ့လိုခါမှာကိုဘလို့မှမှန်မထားတဲ့ဟာနော်ကိုကနော်ကိုကပတ်စံတွေကိုကပေးတယ်သူ့လိုတဲ့ပတ်စံကိုကိုပေးတယ်သူ့နေဖို့အတွက်အိမ်ကိုကိုကငှားပေးတယ်ကိုရဲ့ပတ်စံတွေအားလုံးလည်းဗန်ထဲမှာသူ့နာမည်နဲ့ထည့်ပေးတယ်။အတွေ့အကြုံမရှိတဲ့အခါမှာကိုကထင်တာကိုအောင်မြင်မယ်လို့ပဲကိုကထင်တာအမှန်တော့လောဘပေါ့။အတွေ့အကြုံလည်းမရှိဘူးလောဘရှိတဲ့အခါကျတော့ကို့ကိုတကယ်တမ်းကျတော့ပစ္စည်းရောင်းအောင်မယ်လေ။နော်ဟိုကဟိုပေါ့နော်။အဲဒါကတော့ဗာလေးကနမူနာလေးဥမာကင်မရာနမူနာလေးဒါကမိတ္တူကုသနမူနာလေးတစ်လုံးလောက်ကိုယ်ယူစရာယူသွားတဲ့ငွေပမာဏနဲ့အပုံတရာတစ်ပုံလောက်ရှိတဲ့ပစ္စည်းလေးတစ်ခုဝယ်လာတာပဲကိုကကျေနပ်နေတယ်။အော်ဒါတော့ငါးစီပစ္စည်းတွေတော့ရောက်လာတော့မယ်ကွန်တိန်နာနဲ့ဘယ်နေ့ရောက်လာတော့မလဲဆိုကိုကပြုံးလင်းချက်ဖြစ်နေတဲ့အချိန်မှာသူ့ကိုယ်ကိုစလိမ်ပြီးဆိုပြီးတော့လေစိတ်မှာသွားပြီးတော့မင်္ဂလာလေစိတ်မှာเนาะဘဟန်ရဲစခန်းမှာအမှုဖွင့်ပြီးသွားဖမ်းတဲ့အခါကျမှသူ့ကိုအဲ့ခါကျမှကိုက
ကိုပစ္စည်းကုန်ပြီဆိုကိုသိလိုက်တယ်ဟုတ်တယ်သိလိုက်တယ်အဲ့ဒီခါကျတော့ကို့အတွက်ဟိုပေါ့နော်ယူတုံးမရဘူးလွယ်လို့ဘာမှမဖြစ်ဘူးဒါပေမဲ့ကို့မှာနော်ရက်တီဖို့အတွက်နော်ကို့ဘဝမှာဆက်ပြီးရက်တီဖို့အတွက်ကမဖြစ်မနေကို့မိသားစုရှိတယ်ကို့ပတ်ဝန်းကျင်ရှိတယ်ဟုတ်တယ်နောက်တစ်ခုကပတ်ဝန်းကျင်ဆိုတဲ့နေရာမှာအများအားပတ်ဝန်းကျင်ကအားတွေလည်းပါတယ်ကို့အထင်သေးတဲ့အကြည့်တွေအဲကို့ကိုအဲနှိမ်ညင်တဲ့အကြည့်တွေကို့ကိုတန်လျာကြည့်တဲ့အကြည့်တွေအားလုံးကို့ဘဝရဲ့အားတွေအဖြစ်ပြောင်းမှုလို့ဟုတ်တယ်ဟုတ်နော်အားတွေအဲ့မှာကိုကဘာရှိတယ်ဆိုတော့ကို့ကိုနဲ့အဆင်ပြေတဲ့လူကတော့ကို့ကိုចောင်းကိုကောင်းတာတွေပြောတယ်ဟုတ်ကဲ့ကို့ရဲ့အဆင်မပြေတဲ့လူကတော့ကို့ကိုចောင်းတဲ့ပတ်သက်လို့ချက်ကားပြီးပြောတယ်အဲ့ခါမှာနော်ကို့ဘဝနဲ့ပတ်သက်လို့ကို့ရဲ့ယက်တီချက်ဘလို့အောင်မြောင်ဆက်လုပ်မလဲဆိုတော့ကို့ခံယူချက်ကအရေးကြီးဆုံးပဲလုပ်ငန်းတစ်ခုပြန်စရမယ်စနိုင်တဲ့လုပ်ငန်းနဲ့ပြန်စရမယ်စတဲ့နေရာမှာတိတိကျကျကိုနားနေတဲ့လုပ်ငန်းတော့ဖြစ်ဖို့လိုတယ်ဆိုတော့အဲ့ဒါအဓိကအဲ့ဒါပဲအဓိကတော့စိတ်သက်မကြဘူးပဲเนาะစိတ်သက်မကြဘူးအားမငယ်ဘူးပေါ့เนาะနောက်တစ်ခါလှုပ်တဲ့အလုပ်တိုင်းကတော့စိတ်ဝင်စားလှုပ်ဖို့တော့လိုတယ်ဟုတ်ကဲ့เนาะအဲ့ဒါကဘယ်လိုမှလင်းလို့ညာလို့မရတဲ့ဟာတဲ့မှာအခုလဲပေါ့เนาะဒါအခုလဲဒါကျွန်တော်မှเนาะဟိုမနေ့ဆိုလို့ရှိရင်9နာရီခွဲဆိုတာနဲ့ဆိုင်နေအားလုံးကျွန်တော်ရောက်နေကိုလုပ်ငန်းကိုကိုညာရင်အဲကိုသွားမဲ့လမ်းကြောင်းကအကြောင်းအရာညာရင်အဲ့ဒီရဲ့ကောင်းကျိုးဆိုးကျိုးကိုပဲခံစားရမှာဒါကျွန်တော်တို့လူငယ်တော့ဒါအကုန်လုံးဒါသိကြတယ်ကိုလုံးတဲ့အကျိုးကနော်ကိုစိုက်တဲ့အပင်နဲ့နော်ပတ်သက်တဲ့ဟာတွေလုံဆောင်ချက်အားလုံးကိုပဲခံစားရနေတဲ့အဲ့လိုမျိုးဟိုးအရင်ကလေးရနေပြီးတော့နှစ်ပေါင်းများစွာဒီအလုပ်တစ်ခုကိုပဲဒီဇိုင်းမမတ်လှုပ်လာတဲ့အချိန်မှာခုနဟိုကွက်လှုပ်နေနေဆရာခုနပြောသလိုငပိရေဖြော်တာဟိုမှာနေတိုင်းဖြော်လာရင်ညင်းငွေလာတဲ့ပုံစံရှိတာပေါ့နော်အဲ့တော့ဆရာအနေနဲ့ရောကို့အလုပ်ပေါ်မှာအဲ့ဒီလိုမျိုးမဖြစ်ဘဲနဲ့အမြဲတမ်းစဉ်းစားပြီးတွေးတောနေနိုင်အောင်ဘယ်လိုမျိုးစိတ်ထားပြီးတော့လှုပ်နေလဲအပြောရင်တော့ဟိုဝါသနာပဲပြောရမှာပေါ့နော်ဟိုစားသုံးသူတွေနော်စားသုံးသူတွေကို့စီမှာအားပေးနေတဲ့ဟာကိုကိုဘလို့နေစဉ်ကောင်းအောင်လုပ်အောင်လို့ဆိုတာကိုရဲ့ဆောင်ဖို့ကနေစဉ်ကောင်းအောင်ကြိုးစားရမယ်ဆိုတာကိုဒါဒီဆောင်ဖို့ပဲ။ဘာကြောင့်လဲဆိုတော့ဒီဟောင်းကျွန်တော်ရေမှန်းချက်ကျွန်တော်ရှိတာ။ဟုတ်ကဲ့။နော်ဘာကြောင့်လဲဆိုတော့ဒီမြန်မာထမင်းဆိုင်နဲ့ပတ်သက်လို့ကျွန်တော်နိုင်ငံမှာနော်ကြဲကြဲပြန့်ပြန့်မလုံနိုင်သေးဘူး။ဒီပြည်နိုင်ငံတွေကိုလည်းမထိုးဖောက်နိုင်သေးဘူး။ကိုတိုင်ပိုင်ရှင်တယောက်ကနော်ဆိုင်ဒီဇိုင်းဝင်မယ်ဆိုရင်ပထမဆုံးပေါ့အနက်နော်ဆိုင်ရဥမာအဲဥမာပုတ်စော်နန်းနေလားဥမာပေါ့เนาะတခြားအနံ့တစ်ခုเนาะမသက်ဆိုင်တဲ့အနံ့တစ်ခုရနေလာเนาะရက်စီထဲမှာဥမာမတန်ရှင်းတဲ့ဥမာကောင်တာတစ်ခုချင်းနိုင်ပြင်နေဆင်းတဲ့ဟာလေเนาะပြင်တာเนาะဟိုတန်တက်ရှင်းတန်တက်ရရဟောရှိရလာเนาะဥမာအနာကလည်းဒီဝန်ထမ်းတွေအချင်းချင်းနဲ့ဧည့်သည်တွေနဲ့ကြားထဲမှာအဆင်ပြေချုံးမွေးမှုရှိရလားဆိုတာဒါတွေနဲ့ပတ်သက်လို့တေးချာချာနဲ့ပိုင်ရှင်ကစိတ်ဝင်စားရှိမှာသူကပိုင်ရှင်တယောက်ကဆိုင်ထဲဝင်အသေးပဲရှိရှိသူကဝင်တက်မှဝင်တက်ဖို့လဲလို့နော်ဒီဆိုင်မှာဥမာမီးရမယ့်အကြောင်းအရာဘယ်ဟင်းတွေရှိတယ်ဥမာမဝင်းကားရှိတယ်တခြားအကြောင်းအရာကိုယ်လည်းမီးရမယ်ကိုယ်တိုင်းနော်အဲ့တည်းအတွက်ရှေ့ကနေမီးပြီးတော့မှကောင်းဤဆိုးဤဆိုတာကိုကဆုံးဖြတ်လို့ရတယ်အဲ့တော့ဆိုင်နေရောက်တယ်နေ့စဉ်မနေ့ကနေစပြီးတော့တည်းကဒီဟင်းတွေချက်လိုက်တည်းကဒီအရသာရင်နဲ့ပတ်သက်တဲ့ဟာကိုယ်တိုင်းသိထားပြီးဖြစ်ဖို့လိုဒါတွေကိုစိတ်ဝင်စားဘူးနော်ဒါတွေကိုခုနပြောလို့ပေါ့နော်ဒီနေ့စိတ်ဝင်စားတယ်နောက်နေ့စိတ်ဝင်စားဘူးလောက်ရပါများတဲ့ခါကျတော့ဒီပေါ်မှာညင်းငွေလာရင်စိတ်ချပါစားတဲ့လူဘယ်တော့မှလာမှာမဟုတ်တော့အဲ့ဒီခါကျမှစားတဲ့လူတွေကိုเนาะအလာခဲ့ပါဝေါ်နဲ့ထမ်းပြီးခေါ်စားရတော့မလာတော့အဲကုန်းနေအလုံးတရာတက်မရတော့စားသုံးသူကတော့တိတ်တိတ်တယ်စားသုံးသူကတော့ဟင်းဆိုရင်လက်မကြည့်ဘူးဆိုပို့ပြီးတော့ကျွန်တော်ကအလုံးလောက်လာတယ်စားသုံးသူတွေနဲ့ပတ်သက်လို့ပို့ပြီးတော့ကွာနားလည်အောင်လုပ်တာကိုကိုယ်တိုင်လည်းစားသုံးသူပဲတဲ့ဆိုင်မှာကောင်းတယ်ဆိုရင်ပထမဆုံးစစားလိုက်တာကောင်းဤဆိုဤဆိုတာသိတယ်ဘယ်သူမှမပြောဘူးဒီအရသာကိုဒီဆိုင်မှာဆွဲမဲ့ဆရာပါလေအဲ့ဒီဆွဲမဲ့ဆရာကိုရအောင်ခံစားလို့ရပြီဆိုဒီဆိုင်ကိုပြန်လာတယ်ဟောအဲ့တဲ့အတွက်အမားတစ်ခုကျူးလွန်လိုက်တယ်တန်ရှင်းမှုနဲ့ပတ်သက်လို့ဥမာမတန်ရှင်းတဲ့အစားအစာတစ်ခုဖြစ်သွားတယ်เนาะအစားအသောက်နဲ့ပတ်သက်လို့ဘေးကင်းလုံခြုံစိတ်ချမှုမရှိဘူးတစ်ခုနော်တက်နာတကူဖြစ်သွားရဲဆိုရင်စားသောဆိုင်ပိုင်ရှင်တူဦးကနော်ချက်ချင်းဘောကပြောင်းသွားနိုင်ဆိုတော့ကျွန်တော်တို့လုပ်ငန်းဟာပေါ့နော်ပိုင်ရှင်တွေကိုယ်တိုင်ဒါကြောင့်မလို့
စိုင်းတော်ဘယ်မှာတော်တော်ကိုကြည့်ကြပြီးတော့ကိုခဲနေရပါတယ်ဟုတ်ကဲ့ကျွန်တော်ဒီမိသက်ဆက်ဆက်မှုအစီအစဉ်ကိုကြည့်နေတဲ့လူငယ်ပိတ်သက်တွေလည်းရှိပါရဲ့ဆရာအဲ့တော့ဒီလူငယ်ပေါ့နော်ဘဝမှာအောင်မြင်မှုအတွက်ကြိုးစားနေတဲ့လူတွေအတွက်ဆရာဘဝရဲ့အတွေ့အကြုံနဲ့ရှင်ပြီးတော့အမှတ်တရစကားလေးတစ်ခုလောက်ပြောပြပေးပါခင်ဗျဟုတ်ဆိုတော့ကျွန်တော်ဘဝကတော့ကျွန်တော်အကြောင်းကိုကျွန်တော်မိသားစုအသိဆုံးပဲဟုတ်ကဲ့နော်ဒါဘဝမှာညာလို့မရတဲ့ဟာတွေကိုမိသားစုကကိုအကြောင်းအသိဆုံးပဲပြီးရင်မိမိရဲ့ပတ်ဝန်းကျင်ကအသိဆုံးပဲဟုတ်ဆိုတော့စိတ်တက်မကြပါနဲ့အားမငယ်ပါနဲ့နော်ဘလို့နီးနေပဲဘဝမှာနော်သူကမဖြစ်သေးတဲ့အချိန်မှာသူကဘလို့ပဲကြိုးစားကြိုးစားမဖြစ်ဘူးဟုတ်ကဲ့ဟုတ်သူကဖြစ်သင့်တဲ့အချိန်ညမှာသူကသူဖြစ်လာတာအဲ့ဖြစ်သင့်တဲ့အချိန်ရောက်ဖို့အတွက်ကိုကိုကနေ့စဉ်ဘာပဲလုပ်လို့စိတ်ဝင်စားနဲ့ကောင်းအောင်လုပ်ပါဟုတ်နော်ဟောဟိုဆိုလိုတာကနော်အခုလူငယ်တွေပိုတော်တယ်နော်ပညာလက်တတ်တယ်ပိုတော်တယ်ကျွန်တော်ကလူငယ်တွေကိုအများကြီးကျွန်တော်အားပေးခြင်းတယ်နော်စိတ်တက်မကြဘူးအားမငယ်ဘူးဘာပဲဖြစ်ဖြစ်ကျွန်တော်နိုင်ငံကိုပွင့်လင်းလာတော့မယ်နော်ပွင့်လင်းလာတော့မယ်အလုပ်ကံကျင်တဲ့အများကြီးပေါ်လာတော့မယ်အမားရရှိမယ်အခက်ခဲရှိမယ်နော်မအောင်မြင်တာတွေရှိမယ်ဘယ်တော့မှစိတ်တက်ကြဖို့မလိုဘူးနော်ကိုလုံနိုင်တဲ့လောက်လုံရင်းနဲ့အောင်မြင်မှုပန်းနိုင်ဖို့ရမှာပါတော်ပါအကျွန်တော်ဒီစီစဉ်လေးမှာချိန်ပေးပြီးတော့ပြောပြပေးသွားတဲ့အတွက်ဆရာကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်နော်အခုဒီစီစဉ်ဦးနာရိုက်တဲ့နော်အဖွဲ့သားတွေအားလုံးနော်အထည်ပေးပြီးတော့လာရတဲ့ပြောင်းကျေးဇူးတင်ပါတယ်ကျွန်တော်လည်းဒီတစ်ပတ်မိသက်ဆက်ဆက်ဖူးစီစဉ်မှာခန်းခန်းကျော်ထမင်းဆိုင်ကိုအောင်မြင်စွာဥဆောင်နေတဲ့ဥကျော်မြတ်မိုးနဲ့တွေ့ဆုံမေးမြန်းသွားတာတွေကိုပရိသတ်တွေလည်းနှိမ့်ချကြမယ်လို့ထင်ပါတယ်နောက်တစ်ပတ်များမှာလည်းဘလို့အောင်မြင်ကြသူများနဲ့တွေ့ဆုံသွားမလဲဆိုတာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ